မင်္ဂလာပါ CNI သတင်းဌာနရဲ့2024ခုနှစ်စက်တင်ဘာ24ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့တရုတ်နိုင်ငံဟာနိုင်ငံပြင်ပမှာရှိတဲ့၎င်းတို့ရဲ့အမျိုးသားလုံခြုံရေးနဲ့အကျိုးစီးပွားတွေကိုအကာအကွယ်ပေးဆောင်ရွက်နိုင်တဲ့အခြေအနေတွေရှိတယ်လို့မြန်မာတရုတ်အရေးလေးလာတုံတတူဒေါက်တာလာကျော်စောကပြောဆိုလိုက်တဲ့သတင်းဒေဒီလင်ကတမရတဲ့ဟာနိုင်ငံအတွင်းပြည်ပြင်ပြောင်းလဲမှုတွေပြုလုပ်သွားမယ်လို့ကြေပြုခဲ့တဲ့ဆိုတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်တဲ့နိုင်ငံသားသတင်းနဲ့အခစားသတင်းတွေတင်ဆက်ပေးပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့တရုတ်နိုင်ငံဟာနိုင်ငံပြင်မမှာရှိတဲ့၎င်းတို့ရဲ့အမျိုးသားလုံခြုံရေးနဲ့အကျိုးစီးပွားတွေကိုအကာအကွယ်ပေးဆောင်ရွက်နိုင်တဲ့အခြေအနေတွေရှိတယ်လို့မြန်မာတရုတ်အရေးလေးလာတုံတတူဒေါက်တာလာကျော်စောကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာတရုတ်နိုင်ငံဟာနိုင်ငံပြင်မရှိ၎င်းတို့ရဲ့အမျိုးသားလုံခြုံရေးနဲ့အကျိုးစီးပွားတွေကိုအကာအကွယ်ပေးဆောင်ရွက်နိုင်တဲ့အခြေအနေမှာရှိတယ်လို့မြန်မာတရုတ်အရေးလေးလာတုံတတူဒေါက်တာလက်ကျော်စောကပြောပါတယ်။တရုတ်ရဲ့ policy အရနိုင်ငံတကူတည်းဝင်ရောက်ပြီးအမျိုးသားအကျိုးစီးပွားကာကွယ်မှုမရှိကြောင်းဒါပေမဲ့ကာကွယ်ရမယ့်ဝတ္တရားရှိတယ်လို့၎င်းက CNN သတင်းဌာနကပြောပါတယ်။သူ့ရဲ့စီးပွားရေးနော်လုပ်ငန်းတွေသူ့ရဲ့လူမျိုးတွေနော်အဲ့ဒါတွေရဲ့လုံခြုံရေးနော်အဲ့ဒီဟာဒီအားလုံးကိုအမခမာဆိုပြီးတော့အဲ့ဒီဒီပါလူတွေကိုပြောထားပြီပါ။နော်အဲ့တော့ခင်ဗျားသတိထားမိလားဟိုအေအေတို့ဘာလို့အားလုံးကလည်းတို့ရဲ့စည်ရေးချင်ညာချက်တွေဘလို့ပဲထုတ်ထုတ်တို့ဒီပါမှာလာပြီးရင်းနှီးညှို့နှံထားတဲ့နော်ဝင်းနည်းနေကိုတို့ကာကွယ်ပါမယ်လို့ပြောလာချင်ပဲ။ဒါမဲ့တို့ပြည်သူပြည်သားတွေတယောက်ယောက်ဖြစ်လို့တော့တို့ဓာတ်ရိုက်ဝင်လာခွင့်တော့မရှိပါဘူး။အဲ့တော့တရုတ်ကသူ့ရဲ့စီးပွားရေးတွေသူ့ရဲ့ဝင်ရင်းတွေမထိခိုက်ရဘူး။နောက်သူ့ပြည်သူလူထုရဲ့အတက်အန္တရာယ်ကိုကာကွယ်ရမယ်ဆိုတာသူတောင်းထားတာ။သူ့ပြည်သူကိုလည်းသူကအာမခံထားတယ်။အဲတရုတ်မှာတရုတ်ဝင်ဗာလဲမှတ်ပုံတင်ရှိရင်မင်းတို့နောက်မှာတိုင်းငါတို့အကုန်လုံးအမြဲရပ်နေတယ်ဆိုတဲ့ဟာမျိုးပေါ့ဗျာ။အဲဒါတရုတ်ကသူ့ policy ပဲ။သူများနိုင်ငံနဲ့တော့သူဝင်လုပ်ခွင့်တော့မရှိဘူးဗျာ။ဒါမဲ့သူအဲ့ဒီဟာတွေကိုတော့သူကာကွယ်ပေးရမယ်ဆိုတရားရှိတယ်ဆိုတာဟုတ်တယ်ခင်ဗျားပြောလို့သူဖွဲ့စည်းအချုပ်ပုံမှာရှိတယ်။အဲ့တော့သူများနိုင်ငံထဲမှာဝင်ဖမ်းဖို့ဆိုတာအဲ့ဒီနိုင်ငံကသဘောတူမှာကဲကျွန်တော်တို့တော့မနိုင်တော့ဘူးခင်ဗျားတို့သာကူညီပါဆိုရင်တော့သူလုပ်တယ်ထို့တူနေဆက်ဒေတာတခြားတရုတ်လိုရှိတဲ့ online လေလံမှုတရားခံတွေကိုနတ်ဆက်ကနဲ့ပူပေါင်းဆောင်ရွက်ပြီးဖမ်းဆီးမှုလုပ်ဆောင်ခဲ့တယ်လို့ဒိုင်းနာလန်နဲ့အဖွဲ့အစည်းတွေနဲ့လည်းပူပေါင်းဖမ်းဆီးမှုတွေလုပ်ဆောင်နေတယ်လို့သိရပါတယ်မြန်မာနိုင်ငံမှာတရုတ်ညင်းနီးမြို့နာမှုစီမံကိန်းတွေနှင့်ဖြင့်မြေဆုံစီမံကိန်းကြောက်ဖြူရင်းနှီးစိတ်ကနဲ့အထူးစီးပွားရေးဆောင်စားတဲ့ဖြစ်ညင်းနီးမြို့နာမှုအများပြားရှိနေပါတယ်။နိုင်ငံနဲ့နိုင်ငံတဘောတူညီချက်အရညင်းနီးမြို့နာမှုတွေကိုတက်ဆိုင်ရာနိုင်ငံကအကာအကွယ်ပေးရမှာဖြစ်တယ်လို့ဒီနကမဟာပြူဟာလေးလာရေးအဖွဲ့မှတရိုက်တာဦးတိန်ထူးက CNN သတင်းဌာနကပြောပါတယ်။ဒီကောင်ကဒီငယ်နမိတ်ဖြစ်ဆက်နေတဲ့နိုင်ငံဟာအောင်အကျိုးစီးပွားပေါ့နိုင်ငံကျွန်တော်တို့အမြင်နဲ့ပြောရပါမယ် win-win situation ပေါ့ပါပဲအလုပ်လုပ်ကြရပါတယ်ပြီးတော့တရားဝင်အစိုးရတွေလည်းကြည့်တူဆောင်ကြရတယ်ဒါကြောင့်လည်းတော့နိုင်ငံနိုင်ငံကြားထဲကအကျိုးစီးပွားပြီးတော့နိုင်ငံတော်အဆင်ပြေဖြစ်လို့တော့အဲ့ဒါပြည်ကြတာကဒီနိုင်ငံကြီးဒီဘောသူအင်အားကိုလည်းတိုးတက်အောင်တည်ဆောက်တယ်ပြီးရဲ့ဘုံကြီးကိုလည်းနိုင်ငံတော်ကပြည်တယ်တော့ကြောင်းပြည်ကြတာကတော့ဒီအာဏာရနေတဲ့အရှိအစိုးရတွေလည်းပဲဒီတောင်းပြီးတော့လုပ်လုပ်ပါလိမ့်မယ်အင်ဂျင်နီယာတွေတော့တောင်းပါဖြစ်တဲ့အတွက်ကြောင့်ဒီသဘောထားကတော့ဒီတိုင်းရရှိပါတယ်။ဟိုအဲ့ဒီတော့ဟို traditional ကျွန်တော်တို့တောင်းတချက်ပြီးကြတော့မရှိပါဘူး။ပြခဲ့တဲ့ဩဂတ်14ရက်နေ့ကတရုတ်နိုင်ငံကြားရေးဝန်ကြီးဝန်ကြီးမြန်မာပြည်ကိုလာရောက်ခဲ့ပြီးနတ်ဆက်ကဥက္ကဋ္ဌပို့ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့အရင်မတိုင်မီတရုတ်ထူးကုစလဲမစ္စတာတင်ရှိကျွန်းလည်းမြန်မာပြည်ကိုလာရောက်ခဲ့ပါတယ်။တရုတ်ဟာဒိုင်းဒါလန်နဲ့အဖွဲ့အစည်းအရှုပ်ပေါ်ဩစလွှမ်းမိုးမှုရှိနေတယ်လို့လက်ရှိနတ်ဆက်ကအပေါ်မှာလည်းလွှမ်းမိုးမှုရှိနိုင်ဖို့ကြိုးပမ်းနေတယ်လို့နိုင်ငံရေးအတိုင်းဝန်ကြားတုံတက်လျက်ရှိနေပါတယ်။ထိုင်းနိုင်ငံအတွင်းရှိမြန်မာရွှေပြောင်းတွေထွက်သွားကြဖို့ထိုင်းနိုင်ငံတအရှုဆန္ဒပြခဲ့ကြတဲ့ဆိုတဲ့တဲ့လို့ကြည့်ရမှာခင်ဗျာထိုင်းနိုင်ငံအတွင်းရှိမြန်မာရွှေပြောင်းတွေထွက်သွားကြဖို့ထိုင်းနိုင်ငံသားတချို့ဟာပြီးခဲ့တဲ့စက်တင်ဘာ23ရက်နေ့ကဘန်ကောက်ရှိမြန်မာတန်ယုံရှိမှာဆန္ဒပြခဲ့ကြပါတယ်ထိုင်းနိုင်ငံအတွင်းမြန်မာရွှေပြောင်းအလုံသမားတွေအလုံးအရင်နဲ့ဝင်ရောက်လာမှုကိုကင်တွယ်ဖြေရှင်းပေးဖို့အတွက်ဆန္ဒပြခဲ့ကြတာဖြစ်ပြီးတော့အခုလိုမျိုးဖြစ်စဉ်မျိုးဟာထိုင်းနိုင်ငံအတွင်းပထမဆုံးအကြိမ်ဖြစ်တယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FAD မှာအလုံသမားတာဝန်ခံဦးမင်းဦးကစီရင်တဲ့တင်ဌာနကိုပြောပါရယ်အဲ့ဒီလိုပြဿနာတွေဖြစ်ပေါ်လာတာဟာထိုင်းနိုင်ငံသားတွေကိုသာလုတ်ကင်ခွင့်ပေးထားတဲ့အလုပ်တွေကိုလုတ်ပိုင်ခွင့်မရှိတဲ့မြန်မာနိုင်ငံသားတွေကဝင်ရောက်လုတ်ကင်လာတာပုံမှန်များပြားလာတာကြောင့်ဖြစ်ကြောင်းလည်းသူကပြောပါရယ်ဟိုဒီကတော့အဲ့ဒီဆာလာစာပြေဟိုများစာပြေဆိုတာအဲ့ဒီသူတို့တောင်းဆိုချက်တွေပေါ့ဟိုဒါဟိုတာဝန်ဝင်လာပေးရပါတော့အဲ့တော့အဲ့ဒီဟာပြေတယ်ဒါမှမဟုတ်ဒီမှာဒါလေးအတိအကျရေးထားတဲ့ဆိုတော့ဟို
ော်ပြတာကျွန်တော်လည်းမသိရဘူးလေဒါပေမဲ့ဒီကရဗမာတွေပြန်သွားတော့ဘာလို့ဒါတွေတော့ဒီမှာပါတော့အဲဒီသူတို့အလုပ်တွေကိုဝင်ဖြစ်တယ်ပေါ့နော်ဗမာတွေကအဲဒီလူတွေဆိုတဲ့ဟာမျိုးတွေပေါ့နော်သူလုံခဲ့တဲ့နှစ်ပတ်တည်းတည်းအကြောင်းကြားဟိုကြီးညာထားတယ်ဗျကျင်းရဲထုတ်တာအဲ့လိုမျိုးဆန္ဒထုတ်ပေါ်တာဟာလုံမယ်လို့ဆိုပြီးတော့ဒီပြောမယ်ဆိုရင်သူတို့တတ်မှတ်ထားတဲ့ကန့်တတ်ထားတဲ့အလုပ်တွေကိုလုပ်နိုင်တယ်ဆိုပြီးနဲ့ဥပမာကျေးဇူးပါလို့ရောင်းနေတဲ့လူမျိုးနေတဲ့လူမျိုးပေါ့နော်အဲ့လိုလူတွေတော့အာဒီကဲမှုရှိတာပေါ့အခုဒီသူတို့ကအဓိကအဲ့ဒီဟာကိုသူတို့ကထောက်ပြပြီးတော့ထိုင်းနေလုံရမယ်အလုပ်တွေကိုဘာတွေဝင်လုပ်နေတယ်ဆိုတော့သူတို့ကထောက်ပြပြီးတော့ဆောင်နေကြတာပေါ့နော်အဲ့တော့ဒီ online တွေမှာလည်းကျေးဇူးရနေကြတကယ်တရားဝင်ကြီးလို့ကြောညာသူများပြီးတော့လာဝင်ဆောင်မှုဟိုဘာဝင်ဆောင်မှုပြီးညဝင်ဆောင်မှုပြီးရတဲ့အဲ့ဒါတွေကလုံးဝမလို့ရှိတာထိုင်းနိုင်ငံကိုရွှေပြောင်းလို့သမားတွေအဖြစ်ရောက်ရှိလာသူတွေဒါမကတခြားအထောက်အထားတွေနဲ့လာရောက်နေထိုင်သူတွေကတားမြစ်ထားတဲ့အလုပ်အကံတွေကိုလုတ်ကန်ပြီးတော့ဝင်ဝင်ရှာနေကြတာဖြစ်ပါတယ်မြန်မာနိုင်ငံသားတွေအနေနဲ့လုတ်ကန်ခွင့်မရှိတဲ့အလုပ်တွေကိုလုတ်ကန်ကြတာဟာပြီးခဲ့တဲ့နှစ်ကနေစတင်ကလက်ရှိအထိပုံမှန်များပြလာကြောင်းအဲ့ဒါတွေကိုမကျေနပ်တဲ့အတွက်ထိုင်းနိုင်ငံသားတွေကတိုင်ကြတာတွေရှိကြောင်းလည်းသိရပါတယ်အခုလိုပြဿနာတွေဖြစ်ပေါ်လာရတာဟာမြန်မာနိုင်ငံသားတွေရဲ့စိတ်ကဲမရှိမှုတွေကြောင့်ဖြစ်တယ်လို့အလုံသမားအခွင့်အရေးဖောင်ဒေးရှင်း LRF မှာဦးအောင်ကျော်ကစီရင်တဲ့တင်ဌာနကိုပြောပါတယ်။အဓိကစခဲ့တဲ့ပြဿနာကတော့ကျွန်တော်လူမျိုးကျွန်တော်နိုင်ငံသားတွေကစခဲ့ကြတာ။ဟိုနေရာဌာနတွားတာလာတာအလုံးကအစအစအရာဆင်ကြီးနေနေဆိုင်တွားလာပြောဆိုရမယ်။နောက်တစ်ခါကျွန်တော်ခိုင်းအစိုးရကလုတ်တင်တော့အလုံများမလုတ်တင်တော့အလုံများဆိုပြီးတော့ဥပဒေမှာတိတိကျကျပြဌာန်းတာရှိပါတယ်။အဲ့ဒါတချို့ကျွန်တော်နိုင်ငံသားတွေအရဟိုဒီဘာဥစ္စာအဲတို့အမြန်ဖုန်ပြတို့တို့ရဲ့စံတန်းနဲ့ဟိုကိုယ့်ရဲ့သတ်မှတ်ထားတဲ့ဒီမိတိကံရဥပဒေရခုလုံးထားတဲ့လုံငါမျိုးသားအပြင်ကြော်လုံပြီးမှသူတို့တာမီထားတဲ့အလုပ်တွေလိုက်လုပ်တာအစနောက်ပြီးရင်လုံနေတာကိုလည်းတချို့ပြည်ဆိုင်ကကျွန်တော်ဆက်ကျုံးနေနေရှိဒီမှာကျုပ်မပြည့်ကျုံကျုံပြုခဲ့တာလေကျွန်တော်ညီတို့နေရပါလေအဲမတာမီထားတဲ့အလုပ်တွေမလုံနေဆိုလည်းလုံနေတာရှိတယ်ဒါနဲ့ဟိုတို့တို့တိတ်တိတ်နေတဲ့ခါမှာသူတို့ပြည်ဆိုင်မရှာဘူးအခုကျွန်တော်လူမျိုးတွေကလည်းဟိုအကြွားဝါတန်နာတို့ဘာလို့ပြစ်ချင်လဲပါလဲထိုင်းရှိမြန်မာဇာယုံကိုလာရောက်ဆန္ဒပြကြသူဦးရီဟာအနေငယ်သာရှိတဲ့အတွက်နိုင်ငံရေးအရာအတိုက်ခံပါတီတွေကလှုပ်ဆောင်တာမဖြစ်နိုင်ကြောင်းအစွန်းရောက်အမျိုးသားရေးအဖွဲ့အစည်းတွေကလုတ်ကင်တာဖြစ်ကြောင်းလည်းသူတို့ကသုံးသပ်ပါတယ်ဒါကြောင့်ထိုင်းရှိမြန်မာရွှေ့ပြောင်းနေအနေနဲ့အခုကာလအတွင်းအရင်ကထက်ပိုမိုတတိပြုနေထိုင်သွားလာအလုပ်လုပ်ကင်ကြဖို့လည်းအလုပ်သမားရေးဆောင်ရွက်သူတွေကအကြံပြုကြပါတယ်ဆလာဘီစီအနိုင်တဲ့ဌာနရဲ့နာတာသတင်းကိုတင်ဆက်ပေးပါမယ်။ဒီလိလင်ကတမရအတိတ်ဟာနိုင်ငံအတွင်းပြုပြင်ပြောင်းလဲမှုတွေပြုလုပ်သွားမယ်လို့ကြေညာခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။ဒီလိလင်ကနိုင်ငံမှာတမရအတိတ်ဖြစ်ရွေးကောက်ခံခဲ့ရတဲ့လဝိုင်းရင်ကောင်းဆောင်အနူရာကူမာရာဒစ်နာယာဂီကနိုင်ငံအတွင်းပြုပြင်ပြောင်းလဲမှုတွေပြုလုပ်မယ်လို့ကြေညာခဲ့ကြောင်းရိုက်တာကဖော်ပြခဲ့ပါတယ်။စက်တင်ဘာ22ရက်ကပြုလုပ်ခဲ့တဲ့တမရရွေးကောက်ပွဲကိုအနိုင်ရရှိခဲ့ပြီးစက်တင်ဘာ23ရက်မှာတမရအတိတ်ဖြစ်ကျန်းသစ်စာကျေးဇူးခဲ့တဲ့အခမ်းအနားမှာသူကပြောကြားခဲ့တာဖြစ်ပါတယ်။တမရရွေးကောက်ပွဲမှာတန်းနဲ့ချီတဲ့သီလင်္ကာမဲဆန္ဒရှင်တွေဟာကျိုးပြက်လွယ်တဲ့စီးပွားရေးနယ်လန်ထူမှုကိုမြင့်တင်ဖို့နဲ့အချင်းပြတ်ချစားမှုတိုက်ဖျက်ဖို့ကြေညာထားတယ်။အတိုက်ခံလွတ်တော်ကိုယ်စားလှယ်လောင်းဒစ်နာယာဂီကိုမဲပေးခဲ့ကြပါတယ်။ဒီမိုကရေစီကိုကာကွယ်ထိန်းသိမ်းဖို့အာရုံစိုက်လှုပ်ဆောင်သွားမယ်လို့ကျွန်တော်ကြေညာပြပါတယ်။ကျွန်တော်တို့ရဲ့နိုင်ငံရေးကတန်ရှင်းဖို့လိုအပ်ပါတယ်။လူထုကလည်းမတူကွဲပြားတဲ့နိုင်ငံရေးအခင်းကျင်းကိုတောင်းဆိုခဲ့ကြပါတယ်။အဲ့ဒီလိုအပြောင်းလဲတွေလုပ်ပေးဖို့ကျွန်တော်ဘက်ကအသင့်ရှိပါတယ်လို့အသက်55နှစ်အရွယ်ဒစ်နာယာဂီကတမရယုံမှာပြုလုပ်တဲ့ကျန်းသစ်စာကျင်းစုပွဲမှာပြောကြားခဲ့ပါတယ်။တမရယုံအပြင်ဘက်မှာသူ့ကိုထောက်ခံသူတွေကသူ့ရဲ့တပ်ပုံတွေပါတဲ့ပိုစတာတွေကိုကင်ဆောင်ထားကြတယ်လို့အချို့ကလည်းတရီးလင်္ကာနိုင်ငံအလံကိုဝေယံခဲ့ကြပါတယ်။ဒစ်နာယာဂီကယာလူကထွက်ခွာသွားတဲ့တမရရာနေဝီဂရီမီစင်းဟီနေရာကိုစက္ကန့်သူဖြစ်လာခဲ့ပြီးတီးလင်္ကာရဲ့ဆယ်ဦးမြောက်တမရဖြစ်လာခဲ့ပါတယ်။ဝီဂရီမီစင်းဟီဟာနိုင်ငံအတွင်းပြည်ပကျွေးမိအကြက်အတဲအစားအစာဆေးဝါးနဲ့လောင်စာတွေပြက်လက်မှုတို့ကြောင့်ဗန်နာရဲ့အကြက်တဲတွေအမြင့်ဆုံးအချိန်မှာတမရအဖြစ်တာဝန်ယူခဲ့သူဖြစ်ပါတယ်။အသက်85နှစ်အရွယ်ဝီဂရီမီစင်းဟီဟာအခွန်တွေတိုးမြင့်ကောက်ခံခြင်းနဲ့နိုင်ငံတကာငွေကြေးရပုံငွေအဖွဲ့ IMF ထံကချင်းငွေရယူဖို့လိုအပ်တဲ့သတ်မှတ်ချက်တွေအရထိုးချံ့ချွေတာရေးအစီအစဉ်တွေကျင့်သုံးခဲ့ပါတယ်။သူရဲ့မူဝါဒတွေကြောင့်အခြေခံကွန်ပျူစီတွေပြက်လက်တဲ့ပြဿနာတွေအဆုံးသတ်သွားခဲ့ပြီးစီးပွားရေးဖွံ့ဖြိုးတိုးတက်မှုပုံမှန်အခြေအနေကိုပြန်လည်ရောက်ရှိခဲ့ပေမဲ့တန်းနဲ့ချီတဲ့ပြည်သူတွေကစားဝတ်နေရေးအတွက်ယုံကန်ခဲ့ရပါတယ်။လက်ရှိမှာတမနာတဲ့ဒစ်နာယာဂီကအစိုးရအဖွဲ့အစ်ဖွဲ့စည်းရမှာဖြစ်ပြီးလွှတ်တော်မှာ IMF ထံကချင်းငွေဒေါ်လာ 1.9 ဘီလီယံရယူဖို့ဘတ်ဂျက်ကိုအတည်ပြုနိုင်ဖို့ကြိုးပမ်းရမှာဖြစ်ပါတယ်။ကမလာဟာရီကတတိယကမ္ဘာစစ်ကိုတားဆီးနိုင်စွမ်းရှိမှာမဟုတ်ဘူးလို့ဒေါ်နယ်ထရန့်ကပြောဆိုလိုက်တဲ့သတင်းကိုလည်းကြည့်ရမှာခင်ဗျာ
အမေရိကန်သမ္မတဟောက်တော်နယ်ထရန့်ကသမ္မတရွေးကောက်ပွဲမှာသူနဲ့ရှင်ပြိုင်ရမယ်ပြိုင်မဲ့ဖြစ်သူကမလာဟာရစ်ကတတိယကမ္ဘာစစ်ကိုတားဆီးနိုင်စွမ်းရှိမှာမဟုတ်ကြောင်းပြောကြားခဲ့တယ်လို့ထားသတင်းဌာနကဖော်ပြခဲ့ပါတယ်။ကမ္ဘာကြီးကအခုချိန်မှာအရန်အနေနဲ့များတဲ့နေရာတစ်ခုဖြစ်လာခဲ့ပါပြီ။ကမလာဟာရစ်ကအယူရှင်းဆုံးမိကွန်းနေကိုတော့မဖြေနိုင်ပါဘူး။ဒါကတော်တော်ဆိုးပါတယ်။သူသာမစွမ်းဆောင်နိုင်ဘူးဆိုရင်တတိယကမ္ဘာစစ်ကိုသူဘလို့တားဆီးနိုင်ပါမလဲ။အဖြေကတော့ရှင်းပါတယ်။သူမတားဆီးနိုင်လို့ပါပဲလို့ထရန့်ကသူ့ရဲ့ True Social လူမှုမီဒီယာမှာရေးသားဖော်ပြခဲ့ပါတယ်။အစိုးပိုင်းကလည်းထရန့်ကအမေရိကန်ဟာဒီမိုကရက်တစ်အစိုးရလက်အောက်မှာတတိယကမ္ဘာစစ်ဆီးကိုဥတီလိမ့်မယ်လို့သတိပေးခဲ့ပူပါတယ်။အမေရိကန်ဟာနိုဝင်ဘာ5ရက်မှာသမ္မတရွေးကောက်ပွဲကိုပြုလုပ်မှာဖြစ်ပြီးလက်ရှိသမ္မတဂျိုးဘိုင်ဒန်ဟာအစိုးပိုင်းကရွေးကောက်ပွဲဝင်ရောက်ရှင်းပြန်မှုမဲဆွယ်စည်းရုံးမှုတွေပြုလုပ်ခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့စွမ်းဆောင်ရည်ညံ့ဖြစ်မှုကြောင့်ဂျွန်လအတွင်းရွေးကောက်ပွဲရှင်းပြန်မှုမှာနှုတ်ထွက်ခဲ့ပြီးသူ့နေရာမှာဒုတိယသမ္မတဖြစ်သူဟာရစ်ကိုအစားထိုးရှင်းပြန်မှုထောက်ခံခဲ့ပါတယ်။ဩဂတ်စ်လမှာတော့ဒီမိုကရက်တစ်ပါတီကဟာရစ်ကိုပါတီကိုစားပြုကိုယ်စားလှယ်လောင်းအဖြစ်တရားဝင်ယူချေခဲ့ပါတယ်။ထိုင်းနိုင်ငံမှာအနှိမ်ဆုံးလောက်ခလာစာတုံးမြင့်မှုကိုချွေးဆိုင်မယ်ဆိုတဲ့တဲ့တွေကိုလည်းကြည့်ရမှာခင်ဗျာထိုင်းနိုင်ငံမှာအောက်တိုဘာ၁ရက်နေ့ကစပြီးတနေ့အနှိမ်ဆုံးလောက်ခအဖြစ်ဘက်လီယာ $12.5 အထိတုံးမြင့်ပေးမယ်အစီအစဉ်ကိုတရင်နှစ်ပတ်ကြာချွေးဆိုင်မယ်လို့ရိုက်တာမှဖော်ပြခဲ့ပါတယ်အဲ့ဒီအစီအစဉ်နဲ့ပတ်သက်ပြီးဖွဲ့စည်းထားတဲ့ကော်မတီအစီအဝေးမှာလိုအပ်တဲ့ထောက်ခံမှုတွေမရရှိခဲ့တာကြောင့်အဲ့ဒီလိုချွေးဆိုင်ရခြင်းဖြစ်ကြောင်းထိပ်တီးအလုံသမားရေးရာအရာရှိတဦးကစက်တင်ဘာ25ရက်မှာပြောကြားခဲ့ပါတယ်အလုတ်ရှင်တွေအလုတ်သမားတွေနဲ့အစိုးရအဖွဲ့ရဲ့ကိုယ်စားလှယ်တွေပါဝင်တဲ့အဲ့ဒီကော်မတီကတနေ့နေ့ရင်အနေဆုံးလောက်ကလာစာမြင့်တရေးနဲ့ပတ်သက်ပြီးဆွေးနွေးခဲ့တဲ့အရင်အစည်းအဝေးနှစ်ကြိမ်ပါလေလိုအပ်တဲ့ထောက်ခံမှုမရရှိခဲ့ကြောင်းအလုတ်သမားရေးရာဝန်ကြီးဌာနရဲ့အမြဲတမ်းအသွင်ဝင်ပိုင်ရော့ချိုတီကစတီယန်ကပြောကြားခဲ့ပါတယ်ကျွန်တော်တို့ဒီအစည်းအဝေးကိုတက်နိုင်သမျှအမြန်ဆုံးဆက်လက်ဆောင်ရွက်သွားမှာပါလို့သူကပြောကြားခဲ့ပါတယ်အဲ့ဒီအစည်းအဝေးကိုအလုတ်သမားအင်အား200ကျော်ရှိတဲ့စီးပွားရေးလုပ်ငန်းတွေအတွက်သာပြဋ္ဌာန်းသွားမယ်လို့ပိုင်ရော့ကပြောပါတယ်ဖြူတိုင်းပါတီရဲ့မဲဆွယ်စည်းရုံးချိန်ကာလကဂရီကဝက်ကြောင့်လက်ရှိမှာတနေ့အနေဆုံးလောက်ခလာစာကိုဘတ်330မှာ380အထိတိုးမြင့်ပေးထားပြီး2029ခုနှစ်မှာတနေ့အနေဆုံးလောက်ခလာစာကိုဘတ်600အထိတိုးမြင့်ပေးမယ်လို့ဖြူတိုင်းပါတီကဂရီပြုခဲ့ပါတယ်အနေဆုံးလောက်ခလာစာမြင့်တင်ရေးအစီအစဉ်ကအရှိတောင်အာရှရဲ့ဒုတိယစီးပွားရေးအင်အားအကြီးဆုံးနိုင်ငံဖြစ်တယ်ထိုင်းနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုများကိုမြင့်တက်စေဖို့အစိုးရရဲ့ရည်မှန်းချက်တွေကတစ်စိတ်တစ်ပိုင်းဖြစ်ပါတယ်။အစိုးရကထိုင်းလူမျိုးများကိုတဦးလျင်ဘတ်တောင်းစီထောက်ပံ့ပေးမယ်။ဘတ်450ဘီလီယံတန်ကြီးရှိတယ်။ Digital ငွေကြေးထောက်ပံ့မှုအစီအစဉ်လည်းရှိနေပါတယ်။အဲ့ဒီအစီအစဉ်ရဲ့ပထမအစဉ်ကိုအခုလမကုန်ခင်စတင်ဖော်ဆောင်သွားမှာဖြစ်ပြီးထိုင်းဗဟိုဘဏ်ကတော့အခုနှစ်အတွင်းထိုင်းရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုက2.6%ခန့်လုံးရှိလိမ့်မယ်လို့မျှော်မှန်းထားပါတယ်။အဲ့ဒီလုံထားက2023ခုနှစ်ကစီးပွားရေးဖွံ့ဖြိုးတိုးတက်မှုလုံးတက်သမ900ခန့်လုံးမှမြင့်တက်လာခြင်းဖြစ်ပါတယ်။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာဆာသတင်းကိုတင်ဆက်ပေးပါမယ်။ဒူတိုင်ရန်ကြောင့်မန်စီးတီးတင်ကွင်းလယ်လူရိုဒီဟာယာတီကုန်တီအနားယူရဖွယ်ရှိနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။မန်စီးတီးအသင်းကွင်းလယ်လူရိုဒီဟာအာဆင်နယ်အသင်းနဲ့နှစ်ကိုးစီသေးကြခဲ့တဲ့ပရီးမီးယားလိပွဲစဉ်မှာကျင်းမာတဲ့ဒူးဒန်းရာကိုခံစားခဲ့ရပြီးနောက်ယာတီအကုံအထိအနားယူရပွဲရှိနေပါတယ်။ရိုဒရီဟာဒီပွဲစဉ်ရဲ့ပွဲချိန်16မိနစ်မှာအာဆင်နယ်အသင်းကွင်းလယ်လူပါသိန်းနဲ့ထိခိုက်မိတာကနေညာဘက်ဒူးဒန်းရာရရှိသွားခဲ့တာပါ။စပိန်ကွင်းလယ်လူဟာဒဏ်ရာကြောင့်ဆက်ကစားနိုင်တော့ခြင်းမရှိတဲ့အတွက်မန်စီးတီးအသင်းဟာသူ့ရဲ့နေရာမှာကွင်းလယ်လူကိုဗာစစ်နဲ့လူစားလဲလှယ်မှုပြုလုပ်ခဲ့တာဖြစ်ပါတယ်။ရိုဒရီဟာညာဘက်ဒူးအယုတ်ထိခိုက်ခဲ့တယ်လို့သတင်းတွေထွက်ပေါ်လာခဲ့တာကြောင့်မန်စီးတီးအသင်းရဲ့အတွက်ကြီးမားတဲ့ထိုးနှက်ချက်ဖြစ်ခဲ့တာပါ။ရိုဒရီဟာဒူးဒန်းရာကိုခွဲစိတ်မှုမခံယူခင်သူ့ရဲ့ထံရအခြေအနေကိုအထူးကုတွေနဲ့ဆွေးနွေးတိုင်ပင်မှုတွေပြုလုပ်ဖို့ဘာစီလိုနာကိုရောက်ရှိနေတယ်လို့သတ်ပုံတွေထွက်ပေါ်လာခဲ့ပါတယ်။ဒဏ်ရာကြောင့်ရိုဒရီဘလောက်ကြကြအနားယူရမလဲဆိုတာအသိအကျမသိရသေးပေမယ့်ဒီရာသီအကုန်အထိအနားယူရမယ်လို့ခန့်မှန်းထားကြတာပါ။မန်စီးတီးအသင်းဒီပြကွာလီဟိုလာကရိုဒရီဟာတံမာတဲ့လူဖြစ်တယ်လို့ပွဲအပြီးမှာပြောခဲ့ပါတယ်။မန်စီးတီးအသင်းဟာရိုဒရီမတိုင်ခင်ကွဲလဲလူဒီဘရိုင်းကလည်းအင်တာမီလန်အသင်းနဲ့ချန်ပီယံလိပွဲစဉ်မှာရရှိခဲ့တဲ့တန်ရာကြောင့်အာဆင်နယ်အသင်းနဲ့ပွဲစဉ်ကိုလွဲချော်ခဲ့တာပါ။မန်စီးတီးအသင်းဒီပြကွာရီယိုလာကတော့ဒီဘရိုင်းဟာကာလာကြာရှည်အနားယူရမှာမဟုတ်ဘဲမကြာခင်မှာအသင်းအတွက်ပြန်ကစားပေးနိုင်မယ်လို့ပြောထားတာဖြစ်ပါတယ်။မန်စီးတီးအသင်းဟာလာမယ့်ပွဲတွေမှာအဓိကကွဲလဲလူနှစ်ဦးမပါဝင်ပဲရှင်ပြန်ရတော့မှာပါ။မန်စီးတီးအသင်းဟာစက်တင်ဘာ25ရက်မှာကာရာဘောင်းဖလားတတိယအဆင့်ပွဲစဉ်အဖြစ်ဝက်ဖို့အသင်းနဲ့အိမ်ကွင်းရှင်ပြန်ရမှာဖြစ်ပါတယ်။CNN သတင်းဌာနရဲ့2024ခုနှစ်စက်တင်ဘာ24ရက်နေ့အတွင်းနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ကြည့်အားပေးတူတွေအားလုံးရှင်လန်းရှာမြေကြပါခင်ဗျာ။